ရရှင်အဲကမဟာပန္နိတမိုးဘုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်တာဓမ္မယုံကြီးတော်တွင်တရက်ရှိလ59ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောမဂ္ဂင်၈ပါးကိုပိုင်ထားပြီးမတရားလမ်းကိုရှာကြရန်တရားတော်မေခင်ကလေးစပတ်ရှိတယ်။ဓမ္မရည်ဒီဓမ္မသင်္ကပ္ပစပြီးရခြင်းမေခင်စပတ်ရှိတယ်။အဲဒီမေခင်စပတ်။ဒါရမလို့လက်ဆက်လက်ဆက်ကိုယ်ပိုင်မရသေးကာလပတ်လို့ရှိတယ်။ဒီမင်းတို့ဘယ်နဲ့မလက်ဖို့။မေခင်စပတ်လက်ဆက်လက်ကန်ကိုယ်ပိုင်မရသေးတဲ့ပုဂ္ဂိုလ်မှန်ကြလို့ရှိရ။ဒီမင်းထားလို့မိမာရဲ့မှာကြီးကျွမ်းတယ်။မင်းရဲ့စကားကိုရံရပြီဆိုလို့ရှိရင်ဖြင့်ဒီမင်းကကြာညာတယ်လေဘုန်းကြီးစကားဓမ္မကြီးမတွေ့တော့ဘူးဘာကုတ်တယ်မင်းရဲ့စကားကိုကိုရံရလို့ရှိရင်ဒီမင်းကဘုန်းကြီးစကားဓမ္မကြီးကိုမမြင်တော့ဘူးသင်ညာရှားပါမလို့လို့ဆင်ညာကြတယ်သင်ချရတတ်ဒါကြောင့်ဒီမင်းကနှိမ့်စင်ညံတမ်းမှုမှာလွတ်တယ်လို့ဆုံးဖြတ်ချက်မင်းရဲ့စကားကိုကိုယ်ကမရသေးတဲ့ဘုန်းကြီးတရားဓမ္မကြီးရှင်အင်းဒီဘက်ကရှိတဲ့မေဒီသွားပြန်နေတဲ့ဘောလိုက်တာဥမဟဲ့အဲဒီသတ်ပြီးတဲ့ဘောနေပြီးတခါတဘောကူပြန်လိုက်တာဥမဟဲ့လက်ကြည့်တတ်နေမှာပဲဆိုတော့ဆုံးဖြတ်ချက်ချက်ရင်းရရတယ်ရက်ကဲကောင်းဘယ်လိုလဲလဲကိုယ်ကလက်ကန်ရှိပဲလို့ပဲလို့ဆိုတော့တဘောပါကြဘယ်လက်ကန်ရှိဘူးအဲဒါကြောင့်အားလုံးတရားဓမ္မတို့အရေးကြီးတဲ့ချက်ကိုပြောလို့ရှိရင်ဩအဲ့ဒါကတရားမှချက်တယ်တရားမှချက်လို့ရှိရင်ဒီနည်းနည်းနဲ့နေရဘူးဒီနည်းနည်းနဲ့မီးတော့ရှာမှာပဲဒီလိုတွေလည်းပြင်းနေလို့ကျန်ကောင်းစင်ဆုံးကြရဒီလိုတွေပါတယ်ပြင်းနေလို့ကျန်ကောင်းစင်ပြီးဆုံးကြရဒီနည်းနည်းနဲ့နေရမရှာနိုင်လို့ဒီလိုဆုံးရဆုံးကြရတယ်ဆိုတာချင်းငါတို့ကိုယ်ကောင်းမှာမကြည့်လို့ပြောမှာမဟုတ်ဘူး။အခုတခါတော့ဘာလဲငါတကာ။ကိုယ်ရဲ့ဘယ်မှာကြောက်နေရ။အသာလေးမှမှကြောက်ရ။အနေလေးမှမှကြောက်ရ။အသာလေးမှမှကြောက်ရ။ကိုယ်လေးဘူးလားဆိုရင်ရ။ဆန်းလေးဆိုတာဆိုရင်ရ။ဒါပေမဲ့လည်းတကာစိတ်တိုင်းဆော့ဆော့စိတ်တိုင်းမှန်ဖြစ်ဒါပေမဲ့ကဒေနလက်တဲ့တွေကပြစ်တိုင်းဆိုပြစ်တိုင်းမှန်ဖြစ်နေပါလိမ့်မလဲလို့ပြောတော့အော်မမြင်ရမနေမိလို့ပဲမမြင်ရအဲငါတို့ကြားရတဲ့ကစနေတယ်ဘယ်နေရာမနေမိလို့ဒါနော်ဒီနေ့ညချင်းမမြင်ရမနေမိလို့ချင်းမမြင်ရရှိတယ်ဆိုတာတော့ယနေ့ညပြောရမယ်မမြင်ရရှိတယ်မမြင်ရရှိတယ်ဘုရားကဟောတယ်ဧဘောမကနတ်ထင်ညောဒါကနတဝိတုဒ္ဓိယဧကံသုံးမပြိပုဒ္ဓကမာရသေတံပမောဟနံဒါကနကမောဟဆင်ညာမြေဝိတုဒ္ဓိယသူဖြင့်စင်ကြယ်ခြင်းဧတေဝဧတဝိဝအမြတ်တင်ကာနာဟောကြတော့စစ်ပတ်အင်္ဂါမဂ္ဂင်စစ်ပတ်တိတံမောဟမိဗ္ဗံသာကြောင့်လံလုံးဖြစ်အမှန်ဖြစ်မိဗ္ဗံသာတဲ့လံလုံးကဖြင့်ဒေဃာရမတော့မဂ္ဂင်ပဲနော်ဧကံဧကံရဲ့သမေခင်တရားကိုသံဃောတန်တဲ့ပဋိပစ္စရာကျင့်ဆောင်ပွားကြဒါကြရဲ့ပွားကြကုန်လို့မဂ္ဂင်စပါးကကိုယ်တော်လုပ်ပြီးထားကြပြီတော့ဧကံမဂ္ဂင်စပါးတိမာရကသင်္မီပမောဟနာသုဘာသာရှာမရခြင်းတွေ့ရရဲ့အမှန်ဖြစ်တယ်မဂ္ဂင်စပါးကိုယ်တိုင်ကိုယ်တိုင်ရတယ်ဒီလောက်ဆောက်ပြီးသွားတဲ့ပုဂ္ဂိုလ်ကျတော့သင်္မီကဘယ်သွားပါလိမ့်လို့လိုက်ရလည်းမတွေ့တော့ဘူးသုတ်ပြေးကြတာတပ်ဖွဲ့ရအထယ်ရှာလိုက်တာဒါကတော့ရှမ်းတယ်မင်းကြီးကကိုယ်တိုင်ရှိပြီးလမ်းတော့တက်မိတဲ့ပုဂ္ဂိုလ်ကမင်းကြီးကကိုယ်တိုင်ကိုယ်ကမြပြေးကြတာနေတဲ့ပုဂ္ဂိုလ်ကိုသင်းနေနဲ့ရှာမတွေ့ဘူးလို့ခရီးကိုယ်တော်တိုင်ခေါ်ရင်ဘုရားဒါဖြင့်ဘင်းရောရမရဘုရားမှာကြောက်ကြလို့ရှင်ဖြင့်မင်းကြီးကဘာဝန်းနေရအောင်လို့ဘုရားကြောက်ကြလို့ဘုရားမှာကြောက်တဲ့ကိစ္စလည်းရမဂ္ဂင်စပါးဝင်တဲ့ကြောင့်လက်ချက်ဆံပါဆိုတော့ချင်းတိုက်တွန်းပေးရမဂ္ဂင်ဘုရားရမရဲ့အရေးရှိတဲ့ခါကျလို့ချင်းဆရာကိုအားဆိုးလိုက်၊ဘယ်ရဲ့ဆရာကိုအားဆိုးလိုက်၊ဆက်ဆံဆရာကိုအားဆိုးလိုက်၊မ
ဘုဒ္ဓံဒီကံကိုရှေ့ပြီးအားကိုးလိုက်ရောက်မတဲ့လို့ဓမ္မရဲ့ဆိုပြီးတောင်းလည်းဘာမှမဆိုင်ဘူးဘုဒ္ဓံဒီကံကိုတောင်းနေမှားလို့ဓမ္မရဲ့အဲ့ဒါရှိစီနဲ့ဒကာရမတွေတွေ့ခြင်းကတွေ့ကိုးပြီးဖြူပြီးလဲကြောက်လို့တွေ့ကြောက်လို့တွေ့ဒါနဲ့ကဲငါကိုမြန်သွားပြီငါထပ်တော့မှာပဲသိနိုင်ငံတော့အလိုက်လက်ဖွယ်ရရေးကိုခေါ်တော့မှာလေလက်ဖွယ်ရေးဆိုတာရင်သူခေါ်တော့မှာပဲမဆန်းနိုင်ဘူးလားဟုတ်ကဲ့ဒါကမှလည်းအဲ့ဒီကြောက်နေရတဲ့လောက်ပါဘာကြောင်မရလို့ကြောက်ရတယ်ဆိုတာလဲရှင်းမတဲကောက်ဘာကြောင်မရလို့ကြောက်အေးဒါကမင်းတို့ဆိုတာကြောင်မရခေါ်တော့ပဲဆိုကြတာမာရကမာမင်းသမောဟနာရှိပါစေရှံမရခင်ကျေရဆက်မှန်ဖြစ်ပြီလို့ခဲရဟောတယ်ပင်မင်းဆိုတော့မာမင်းကိုကြွားတဲ့မင်းတို့မဲခင်ရတဲ့ပုဂ္ဂိုလ်များကြတာပရိစ္ဆာဆာမင်းတို့မတွေ့ဘူးခေမင်းတို့မတတ်နိုင်တော့ဘူးအခုလည်းငါတို့မေတ္တာရည်ရွယ်ချက်နဲ့ကြံကောင်းခြင်းတရားခင်ဗျားရောမင်းကလည်းရတယ်ခင်ဗျားရောဘယ်လိုပါလဲရောခင်ဗျားရောကသာရကမိကဘွားနဲ့မျိုးရမျိုးတွေရောတမျိုးလုံးတစ်ဆူလုံးဟုတ်လားအခုအနိုင်ယူပြီးဒီကလာနေတာဘုရားလုံးဘယ်နည်းဟုတ်လားဘယ်နည်းဘယ်နည်းအဲဒီဘယ်နည်းဒီကလာဆိုလို့ရှိရင်ဒကာရမတို့ဘယ်လိုပုဂ္ဂိုလ်အကျွတ်တာသူနိုင်ကလေးလို့အဲ့ဒါဒေသစံကရှိတော့အော်မဂ္ဂံကိုယ်ပိုင်မရတဲ့ပုဂ္ဂိုလ်မဂ္ဂံလမ်းမတော့ဘောမတတ်နိုင်တဲ့ပုဂ္ဂိုလ်မဂ္ဂံကိုယ်ပိုင်ဉာဏ်ထဲမှာဉာဏ်ထဲမှာမသိတဲ့ပုဂ္ဂိုလ်များတာသူကကာယကမိရဲ့မျိုးရဲ့မျိုးရဲ့ငါနာနိုင်တာရှိတယ်ငါချင်းကလေးချက်လိုက်မယ်ငါသေးသေးချင်းနဲ့ချင်းသေးရမယ်ဆိုတော့သတ်တာမဂ္ဂံကိုယ်ပိုင်ကိုယ်ပိုင်တရားရှိနေတဲ့ပုဂ္ဂိုလ်ကြလာပြီဆမရှင်တရားသိရင်ပုဂ္ဂိုလ်မမြင်ဘူးတဏှာကောပါလိမ့်မယ်ဘယ်ရောက်ပါလိမ့်မယ်လာကြည့်အောင်မယ်သူမမြင်တော့ဘူးဒါနဲ့အမေနဲ့လူကြီးတွေမမြင်တော့စဉ်းစားမိကြလားအသေးကြရင်သာရရပါမယ်ဒါကြောင့်ဘာရမလဲအသေးကြတဲ့ပုဂ္ဂိုလ်ကမိခင်ဖြစ်ပါအရာကြီးမှအမေလည်းအသေးနဲ့ရအောင်အမေလည်းသူ့နဲ့ရတာအသေးလည်းအသေးနဲ့ရသူ့နဲ့ရတယ်အမရေအမမရှိတဲ့ဘုရားရဲ့အဆုကံတော့မယားဘုရားဒီဒီစီစီကလေးကလည်းမတတ်နိုင်ဘူးကွာဆံရတဲ့ဘုန်းကဖြစ်ပြတယ်အခုကျရှုနေတဲ့ဉာဏ်လေးဆိုတော့မဲ့ခင်ပဲခင်ဗျားတို့ကိုသိနေမမြင်တဲ့နေရာကိုသူပို့လဲပို့နိုင်တယ်သူဘယ်ရှိလို့ရှိရင်လည်းသိနေမှမမြင်ဘူးဟုတ်လားသူဘယ်ရှိလို့ရှိရင်လည်းသူနဲ့တော့ရောင်းနေလို့ရှိရင်သိနေမှမမြင်ဘူးကဲရင်းနေဘာကြောင့်လဲတော့မလို့အသေးမကြောက်တဲ့ဒကာရမလေးဒီထက်ကမပါကြပါဘူးတရားမှကြောက်ကြတာကြီးပါပဲတဲ့အဲ့ဒီကြောက်ကြလို့ရှိရင်လည်းမကြောက်ရတဲ့နည်းကိုရှင်ကိုယ်ကကြတာကြဟုတ်လားဘယ်လိုဆက်ထားကြလဲဆိုတော့ဒါဆက်ထားလို့ရေးကြည့်မင်းတို့ကမကြောက်ဆက်ထားလို့ရေးကြည့်တယ်ဆိုတော့ဒါသိစားမှာမကြောက်မရသေးဘူးကာလပါလံသမင်းနိုင်ငံတွေကသူတတ်ပြီးသူရှင်းသေးပြီဟုတ်လားအကုန်ကြတော့ကောင်းဆုံးပြီးကာလသူကျင်းတဲ့ဝန်လေးရမှာပဲဆိုတော့တန်လျာမရှိပါနဲ့တန်လျာမရှိကြပါနဲ့ဒကာရမတို့ဒါကမကြောက်နဲ့ဝန်နဲ့ရုပ်စိတ်ချလိုက်တာဒီဒကာရမတွေအတွက်မကြောက်ရမကြောင်နဲ့ရောက်ကြလို့ရှင်တို့ဟာဓမ္မတွေရယ်စောက်ကြတာစနေခြင်းလုံးနေကြွားကြံလို့ကြွားတယ်နည်းနည်းနဲ့သူတွေကဘယ်ဆန်းမှဘယ်ဝေဒနာဘယ်မျိုးကူမိဘယ်ဥပ္ပါတခါတော့မလာတော့မဖြစ်လို့လေဗျအဲမကြောင်စပါးကိုယ်ရင်တရားရှိနေတဲ့ပုဂ္ဂိုလ်ကြတော့သိစားရတယ်ဗျသိစားရအဲ့ဒါဓမ္မတို့သိစားရတယ်လို့ညာလို့ကောင်းတယ်ဒါကြတဲ့သိကြတယ်လည်းမလို့ကောင်းသိကြတယ်လည်းဘယ်လိုကောင်းမှာလဲဓမ္မတို့ကျင်းနေကြပါနဲ့ဓမ္မတို့ကအသေးလေးရှိနေအသေးပိုင်းကမချတာဖြစ်တယ်ဟုတ်လားဓမ္မတို့ပြလိုက်တယ်ဟာဘယ်နဲ့မှရှိတဲ့ပြလိုက်တယ်ဟာအစင်းနည်းနည်းတည်းညလာလို့ရှင်ဆက်တယ်နဲ့ပတ်ပိတ်သိရင်သေးတာပဲညလာလို့ရှင်မဖြစ်ပြလိုက်နေလာလို့ရှင်မဖြစ်ဟိုစချင်းနေပါလေအက္ခအစားတွေပါလေတက်လာပြီးကြလားအစားမရှိတော့ညရမရဘူးညရမရဘူးညရစားမှာပဲညရသေးရလည်းနော်သေးရလည်းသေးရလည်းလည်းဒီကအပြည့်ရှိအပြည့်ရှိနေတဲ့ဓမ္မတို့အဲ့ဒါကမင်းနဲ့ကြီးကမှန်ပြီလားမှန်ပါပါမင်းကဘယ်လိုမရသေးသေးဓမ္မတွေဖြင့်ဒီဘုန်းကမှာတော့ဒီလည်းနဲ့ဆက်ပြီးပြီဟုတ်ကလားမင်းကဘယ်လိုမရသေးဘူးဒီလည်းနဲ့ပြည့်စုံဆက်ပြီးတော့ခင်ဗျားတို့ပြင်မဲ့တာပြင်တော့အဲ့ဒါတော့တောက်ဆရာကောင်းပြီနေတဲ့အတွက်ပြင်းမင်းရှာနေရတဲ့နေရာဟာဘယ်နေရာတုန်းဆိုတော့မင်းရင်ကိုယ်ပိုင်ရှိပြီးလမ်းတော်ဘဝနေဆက်သွားပြီကျောက်သွားနိုင်တဲ့ပုဂ္ဂိုလ်မျိုးသားတဲ့ဒီမင်းကရှာမလို့ဘူးရှာမလို့ဘူးဆိုနောက်ဆုံးอ่ะရှင်းမလားအဲ့ဒါကလည်းအာကိုရအာထာရအရှိ
ပါဆိုတာတွေ့လားမှားတယ်အဲမင်းကြီးကဘာလဲခင်ဗျာရှုပြီးပွားနေတယ်တကွခင်ဗျားတို့ခန္ဓာကိုယ်ထဲအရောက်ပေးနေတာအဲ့ဒါအရောက်ပေးတာလေးကိုခင်ဗျားတို့ကနေရင်ပွားလို့နေရင်သူ့ခံစေအောင်ပြောလိုက်ထားလို့ခင်ဗျားရဲ့ကိုယ်ကံပြားလို့လောက်ထားလို့ရှင်းရှင်းအဲ့တော့အလုံးစုံကအန္တရာယ်ကြီးအကုန်ပြတ်မှာဟုတ်လားဘယ်နည်းလမ်းနိုင်လဲဆိုတော့ဒီကအန္တရာယ်လောက်တော့ဗျာအဲ့ဆိုင်ကြမ်းပေါ်လိုက်တော့အရင်ကြည့်တော့ဟုတ်လားဘယ်နည်းဥဒ္ဒမနိုင်အောင်လက်နိုင်တယ်ဘယ်နည်းတော့မမြင်နိုင်လဲမဟုတ်ဆိုတော့ဒီမဟုတ်ကံများကိုယ်တိုင်ရှိထားမယ်ဆိုခင်ဗျားတို့လောကမှာတစ်ခေတော့တစ်ပတ်တော့တရားတို့ဘာမှမလုပ်ဘူးခိုးတော့ခင်ဗျားတို့ဘာမှမကြောက်ပါနဲ့တော့တော့ဘယ်နည်းလမ်းနိုင်လဲတရားကိုယ်တိုင်ထားနိုင်လို့ရှိရင်ဖြင့်တရားစိတ်ဘာမှမဆိုရင်ရှင်းမလားဒါကြောင့်အားလုံးကဓမ္မရေနွေမျိုးကိုကိုယ်တိုင်တရားဗာထားလို့ကောင်းတယ်အဲဒါကြောင့်ဖြစ်တာကိုယ်တိုင်ထားလို့ကောင်းတယ်ဆိုတာဖြင့်ဒါကြောင့်ဘုန်းကြီးကကိုယ်တိုင်ထားပါလေဓမ္မတွေဟာစိတ်တန်းထိုးစရာပါကလေးလို့မဲ့တဲ့ခါကျမှဩဒီဓမ္မတွေသင်မင်းတို့ကြလို့ရှင်းဖြင့်နေရာရေခုရဲမှာလည်းသိနိုင်တယ်အဲ့ရတော့လည်းမထနိုင်ပဲဖြစ်နေတယ်လူကတက်မှလည်းဘုန်းနဲ့ထိုးကြပြီးသိနိုင်တယ်သင်မင်းလည်းဝင်လိုက်လို့ရှင်းအဲ့တော့ဒီလိုလေငင်ရတာကိုသူတို့ပေါင်းရမရှာကြလို့သူတို့ရောင်းချာချာဖြစ်နေတာကိုငါပြောလို့ဥမာပေါင်းရပြုလို့ဆိုတော့ပြောလိုက်ရတယ်ရှင်တယ်သူတို့ကကျိုးစားလို့ကိုယ်တိုင်ပြောဆိုလို့ရှင်တယ်သူတို့ဒီကျမ်းကလက်ကင်းလိုက်မယ်ဆိုပြီးဒီကျမ်းပြောနေတာဟုတ်ပါဘူးဟုတ်ပါဘူးခင်ဗျားကရောင်းချာချာလုပ်နေတာပဲဟုတ်ပါဘူးဒီမှာကောင်းကျင်းပြောနေဆိုတော့အသွားမဖြစ်ဟုတ်ပါဘူးဆွဲရလားဟုတ်ပါဘူးအဲ့ဒါကတော့ခံကြရမကြည့်ဒီပြင်းပန်းပေါ်လာရှာတာလေးမြင်ချင်တဲ့ကဘာသိကြရပါတော့အသာလိုပြောလိုရေးလိုလို့ဒီညာလေးရတော့အော်မဲ့ကန်ဖြစ်ပါမှာပဲပြင်းမမမြင်ရဌာနပို့နိုင်တဲ့တရားဆိုပြတာနင်းနေနေတော့ရှိဘူးလို့ရတဲ့ညာနဲ့ပြောတဲ့စကားမဟုတ်ဘူးကွာမဖြစ်ဘူးအဲ့ညာကျော်ပြီးကတော့ငါကသူရဖြူတဲ့ညာနဲ့ပြောရတဲ့စကားဖြစ်ပါတယ်ဒါကတည်းကရှင်းကြဒါကပြောတဲ့ကောင်ကလည်းမပိုင်းနဲ့ရင်းမိရဘူးကွာအခုကိုယ်တိုင်ထားမင်းချပါရင်ကိုယ်တိုင်ထားရအောင်ထားကြကြပါ။ဒါမှလည်းခင်ဗျားတို့ကိုယ်စားရအားထားရခြင်းမရှိဘူး။ဒီမှလည်းကတော့မုဇ္ဇံသွားလာနေမရှိဘူးလေကွာ။ဒါမှလည်းကတော့ကိုယ်စားရအားထားရမရှိဘူးလေ။မုဇ္ဇံသွားလာနေမယ့်ရင်ချပါရင်အဆောင်သားမှာရော။အဲအဆောင်သားမှာရမယ့်ရင်ချပါမုဇ္ဇံသွားလာနေမယ့်ရင်ချပါဟုတ်လား။အဲ့ဒီလမ်းတော့ရောက်တဲ့အဲ့ဒီတရားကိုဆောင်သားလို့အဲ့ဒီလမ်းတော့ရောက်တဲ့ပုဂ္ဂိုလ်များတာလေ။ဒီမင်းကလက်ချက်ပေးသွားကြလို့ဘယ်မှကြောက်ကြောက်ကြပါလေမလို့။ငါဖြင့်အမေရံတက်ရတယ်အပေါင်းနိုင်လာခဲ့တာဒီလိုပြောဆုံးပေးရတော့မလားဆိုတော့သူစိတ်ထဲမရှိမှန်းရှိ။မရှိမှန်းဖြစ်တယ်။အဲ့ဒါကဓမ္မတို့ဘယ်လောက်ဖို့တန်တဲ့မဟင်တရားကိုခင်ဗျားတို့ကိုယ်ဆောင်ထားလို့တော့ဖြင့်ဝင်လေးပြန်မလို့ဖြစ်နေ။လဲသေးလား။အဲ့မတူဘူးလဲသေးလား။ဒါကကိုယ်ကလိုက်ကြတယ်။ကိုယ်ကလိုက်ကြတယ်။ကိုယ်ကလိုက်ကြမှာလေဆရာကြီးဆန်းမရှိပြောနေတယ်။ခင်ဗျားတို့အဲ့ဒါကြရတော့ကြောက်တယ်ဟုတ်လားအဲ့ဒါလည်းဒါလို့ကိုယ်ဆောင်ထားတာဆိုတော့မဆောင်ကျင်ဘူးဆိုတော့ပြေတာတိုင်းတယ်ဆိုတာလေးပဲလေနော်ဟုတ်လားဟုတ်ကဲ့ပါအဲ့ဒါလည်းကြောက်ကြတယ်အဲ့ဒါလည်းတရားလည်းအဆောင်ဆောင်ဖြစ်နေနေတော့ပွားများပြီးထိုက်ခိုက်ဆန်းပါလို့ပြောတော့ခင်ဗျားတို့ကရှင်ကြီးရေမျိုးမျိုးလဲလို့ဟင်ဒီနေ့ကဒီလိုမလုပ်မိဘူးဒီနေ့ကဘယ်လိုမလုပ်မိဘူးနဲ့အားချောက်ဆိုးတဲ့ကတည်းကအဲ့ဒါငါတို့ဒါကမရှိရင်တော့ပြောရမှာကပ်ပါလိမ့်မယ်ခင်ဗျားတို့ဒါရောခံထားရပုဂ္ဂိုလ်ကသူကရှောင်မှာကိုရှင်းမလားအဲ့ဒါဒီမင်းတရားကအဆောင်သားဆိုတာလေဒကာရမတို့သင်္ကတ်ကအဆောင်သားကအဆောင်သားပါလို့ဆရာဘုန်းကြီးကဟောနေတယ်အဆောင်သားဆိုတာကသူ့အယုံနဲ့လူနဲ့တဲ့နေလို့ရှိရင်ဖြင့်ခင်ဗျားတို့အဆောင်တရားဖြစ်တယ်သူကမဂ္ဂင်ဆိုတာမျိုးကလည်းဘာဝိဒသူစီကဘာမြမမဂ္ဂင်ပါတယ်ဆိုတော့အနိစ္စဖြစ်ပြီးတဲ့အနိစ္စမမြင်ဘူးမကင်ကဝန်းနေဖို့ဖို့ဘူးအဆောင်မဖြစ်လာဘူးအဲ့တော့ခက်တယ်အဲ့မှဖြစ်ပြီးတော့ကဘယ်လိုဖြစ်တာလဲအနိစ္စကမမြင်လို့ရှိရင်မကင်ဝန်းနေအဆောင်ဖြစ်နေရအောင်အဲ့ဒါကတရားတရားဒီလိုဆက်ရဆက်ရပါမကင်တရားအဆောင်ထားရလို့ရှိရင်အနိစ္စမြန်ဖြစ်နေလို့ရှိရင်မကင်ဝန်းနေကအဆောင်တရားလာဖြစ်လာပြင်းနေတော့ပြင်းနေမမြင်တဲ့အရှင်လုံးဝန်းနေမှာလာထားတယ်ဘဝကင်းတယ်ဟင်ဒီလိုဖြစ်လာတယ်ဆိုတော့ဒါကြောင့်မကင်ဝန်းတဲ့ကဆိုတော့တရားဓမ္မတို့ခင်ဗျားတို့ဟောထားတဲ့ဟုတ်လားဝေဒနာလေးတွေဒုက္ခဝေဒနာလေးဆံတာလေးလာတယ်ဆံတာလေးဘယ်နည်းပေါ်တော့ပေါ်ရမယ့်အတိအပြည့်ကလေးမြန်ကြည့်ရလို့ရှင်းဖြင့်ကြည့်ရမယ့်ကံလေးကခန္ဓာကိုယ်ဟရယောက်ဆိုရမှာအဲ့ဒီအဆောင်တရားလေးဝန်းတဲ့ရောက်လာလို့ရှင်းဖြင့်ဘုန်းကြီးတော်ကလည်းဒီမင်းမြန်သူရှိနေလို့ဒီကံလေးတဲ့ပုဂ္ဂိုလ်ဟူပြောရှင်များအဲ့လိုကိုမဆုံးပါဘူးအ
ဲ့ဒါကိုယ်ကိုယ်ရမယ်တကယ်ကိုယ်ကိုယ်ရမယ်တကယ်ရဲ့ဘောဘောအနန္တဘုရားရှင်ရဲ့ယဉ်ကြီးကိုသာသမီးရင်သေးတဲ့ဟူတဲ့သတ်လာတဲ့အနန္တသာသနာ့ရဲ့ဓမ္မတွေကဒါလေးအဆောင်မထားရမှုဆိုရင်ဖြင့်ခက်သေးတယ်ခက်သေးတယ်ဒါကတော့မခက်ဘူးလားအေးမင်းတို့မခက်လားပါအခုတော့ကြာရလားအဲဒါကိုအဆောင်ထားလာကြတယ်မင်းတို့ဇမင်းကြီးမြင်မှုသိမလိုက်ရှာလို့မတွေ့မှုဖြစ်မလဲဆိုတာမကင်ချပါဘောကွာရှင်းလားမကင်ချပါအဆောင်တရားလို့ဖြင့်ဘုန်းကြီးတွေကလည်းဒါကကာလမှာမေရရေမထားလိုက်ပါနဲ့ရှင်းလားအေးဒါကဒါကနဲ့ဆရာခင်ကိုမကြီးကဘုလိုဗရင်ကျဗရင်ကျပြီးဇာမလာကြတယ်ရှင်းတယ်နော်ဒါလေးဆော့ဆော့ဒါလေးဒါလေးထောက်ပြပြီးဒီကလာအဲ့ဒါကမှဆက်လိုက်ရှင်ပြန်တခါတော့ကိုယ်ကဂရမကြီးကတင်္ဂနဝါရီဆော့တပိတ်တပိတ်တန်းတပိတ်တမမိဖို့မိဖို့ကြီးအသက်ကျန်လက်ကျကျန်နေတယ်သိပြီဆရာတွေကကြွလာမှာတော့လေတင်္ဂနဝါရီဆော့ကြဖတ်ကြတပိတ်တင်္ဂနဝါရီကောင်းအောင်လုံးမှာလဲရှိရှိထွက်ရမှာထွက်ပြီးဒီကလည်းရန်နေတယ်ဖရဲနဲ့ခီးခီးထွက်ပြီးဒီလိုတဲ့ခါကျတော့ဆရာတခင်ဂရမကြီးကရှင်ရင်းတွေကကြွကြွဆရာရတာကလည်းသူတို့ကလက်ကျဘာသာရဏလက်ကြရခါကြရဘောရကံကွင်းကြီးမသွားနိုင်ဆက်လာနေတယ်မသွားရဲဆရာတချို့လမ်းနေကြတယ်ဘုရားနာကြိစ္ဆာမရှိဘူးဗျာဘုရားနာဆုစုရမှာပဲလို့ဒီတော့ဖုံးတယ်မှမရှိပဲဘုရားရဲ့သားတော်ကဘလောက်ကြာငင်းရတယ်ဆိုလို့ချင်းဒီဖုံးတွေကမကက်နိုင်ကြတော့ဘုရားကလည်းချုပ်ထွက်တာဘုရားမကြနိုင်ဘူးခလိုက်ကလေးလို့ရှိရတယ်အဲ့ဒီဝင်နေရငါတော်ပြန်ခြေချနိုင်နေရအုံချောင်းဟာအဲ့ဒါကလည်းဦးရရဘောဘုရားရှင်ရဲ့ကြားရမယ်ဆက်ဆိုတဲ့အကြောင်းပြရ။တခါမျိုးလည်းကိုယ်နေကြရတဲ့အခါကျလို့ရှိရင်လည်းဒီကောင်တွေကဘယ်ရရတော့ကောင်ပါဘယ်လိုလဲစင့်တင်လိုက်အောင်လဲ။ရှင်နဲ့ကရုပ်ရင့်ကြတယ်။ဘာလို့လဲ။အရာရာတိုင်းကိုဘုန်းကံတွေကလည်းရှိ။ဘယ်လိုလဲခြေကလဲဆရာကပြောနေတော့မလိုတော့ပါဘူး။နားရင်ခြေအောင်ခင်။နားရင်ခြေအောင်ခင်။ခုဖုံနဲ့လုပ်နေတာဘုရား။ဖုံနဲ့မျိုးဝိရကာရနေတာသူ့ခြေအချင်းရဲ့ခြေရမရှိတော့ဘူးတဲ့ဘုရားမာရလားအမှားနဲ့သိရတယ်လို့ခြံတော့ပါဘုရားနဲ့မျိုးမျိုးကိုခေါင်းထဲကမြုပ်နေပါတယ်ဆိုတော့ခြေအချင်းကဒါကခြေရရင်းနဲ့စရမယ်ကျန်တော့မတ်ဆက်တော်တော့လို့သီရိပါရလို့ဒီအကျက်မှလို့တကယ်ထိတ်ထန်ချရတယ်ဒါကတိုက်မထင်နိုင်လို့မထင်နိုင်လို့ဒါကမင်းနဲ့ဆိုတော့ဘာကြအဲ့ဒီလမ်းနဲ့ဂရမချင်းနဲ့တမားရီကဒီလိုရောင်းနေကြတာခေးထက်ပြီးဒေဝိုင်လေးကြီးတရားတော်ဟောပြတဲ့အခါကျတော့ရန်တွေကတော့သူစီကလည်းရန်ကသူထုတ်တဲ့တရားကထုတ်တဲ့လမ်းမတွေ့တဲ့အခါကျတော့တက်တက်တော်တော်သွားရတယ်။ဒါနဲ့ဒေဝိုင်လေးကြီးတရားတော်တွေဟောပြီးကြားလာတော့ဒေဝန်ကြောင့်ပြန်ရောက်ပြီးသူ့ပြီးရန်တွေနဲ့ရန်တွေကသူ့အတူပြေကြတော့ဘယ်လိုလမ်းတွေ့ကရှင်နေတာလဲ။အင်းဟိုလမ်းကကောင်းတယ်ဒီလမ်းကကောင်းတယ်ခရကဘုရားဒီလမ်းကကြားလို့ရှင်ကောင်းတယ်တတိယလူကနောက်ကရှင်ရယ်ဘုရားလေးကြားတယ်ဒီလမ်းကတော်ပါတယ်ဟိုနေရာကြားတယ်သူလည်းဟိုနေရာတက်လို့ဒီသူလည်းဟိုနေရာကြားတယ်နင်းလည်းတက်တာပါရဲ့ဟိုနေရာကမဟုတ်သေးနဲ့ဟိုနေရာကမီးလောက်နေလို့ဘုရားကအဲ့ဒီကသူပြောဆိုနေတော့မရောက်ဘူး။ညနေပြောနေတော့မရောက်ဘူး။ညနေပြောနေရတာငါလည်းပဲဆိုမင်းလည်းဘာပြောနေကြလဲ။ရှင်ကလည်းဒီကြိမ်ဒီကောင်ကဘယ်နေရာကကြားတယ်သူလည်းဘယ်နေရာတက်လို့သူလည်းဘယ်နေရာအမိမြင်များတယ်ဘယ်နေရာကျင်းကြံနေအောင်ပြောတယ်။လမ်းကြောင့်ဒီကောင်နေကြပါတယ်ဘုရား။အေးမင်းလည်းလွယ်တဲ့ကျစ်ရှင်ကွာ။ဒီလမ်းကမေရံပါဘူးကွာ။သေမင်းဘုန်းကလည်းရှားတယ်။ဒီလမ်းကဘာမှကိစ္စမရှိဘူး။အရုပ်ကြီးတဲ့ခင်းကြီးကဓာတ်ပဲရှိတယ်ကွာ။အသေးမတတ်နိုင်ဘူး။ဟုတ်လား။အသေးမတတ်နိုင်ဘူးဒီလမ်းကမင်းတို့ရဒီဒီလမ်းကြီးကလည်းဆိုလို့ရှိရင်ဘာမှကမင်းတို့ရွေးချယ်နေဘူး။မင်းတို့ရွေးချယ်ဖို့အရေးကအသေးလမ်းမသေးလမ်းကမင်းတို့ရွေးချယ်ဖို့အရေးကြီးတယ်။ဘာလို့ဖြစ်တာလဲ။အသေးလမ်းနဲ့မသေးလမ်းနဲ့ရွေးချယ်လို့ရေးကြီးတယ်ခါရမှာလေ။ရဲ့ကငါတို့ကဒါရေးကြီးရဒါကမသေးလမ်းချလမကမသေးလမ်းချလို့ရှိရင်ကျမခင်ရမသေးလမ်းခင်ရတဲ့အားထုတ်ရရတယ်မခင်ရပါတော့အဲမသေးလမ်းကိုကိုယ်ကင်ရထားလို့ရှိရင်ခင်ရတော့သင်ချရပါလားဒါဖြင့်ဒီလမ်းကမသေးလားအသေးလမ်းကဖြင့်ခင်ရတော့ကောင်းတဲ့ကင်းနဲ့ရှင်နဲ့မျိုးနဲ့ရောင်းရဖောက်ကစားနေတာတွေကတော့ကနာလောကကလာလာနေတာဟုတ်ရ။ရောင်းရကနာရွှေဥပါရဥပါရနာရွှေဘောဘောရွှေရွှေရှားကြည့်ဆိုတာမရဏဆိုတာမရဏဆိုတာဒေလန်ကနောက်လိုက်လိုက်ရ။အေးအဲ့ဒီလိုလိုက်တာကကျွန်တော်တို့လောက်တောင်ပြီးဒီကရကကျူပါရုံနဲ့ရှင်ပြီးလောက်နေတာအဲ့ဒါဖြင့်အသေးလား။ဟုတ်လား။အဲ့ဒီလိုနဲ့ကဘုရားတို့တိုက်တွန်းနှိုးဆော်ကြည့်အတိုင်းဘုရားမကလည်းလည်းလောက်လောက်နေလို့ရှင်မသေးလား။ဒါကြသမတိလမ်းလောက်ပဲရှင်နေရပြီမနေဘူးလားအဲ့ဒါဒီလိုဘယ်လမ်းလာဖြစ်လဲဆိုတော့အဲမသေးတဲ့ခင်ဗျားကတန်းတဲ့သမီးနဲ့ပြည့်စုံကြတဲ့လမ်းကဘာလမ်းတော့အသေးလမ်းတစ်ဖက်
ကောင်းတယ်ဒီချိန်မှာရှာဖို့ကောင်းတယ်သိပြီလားဒါနဲ့
ဒါကမသေးရဝေချာရရလေမသေးရချာပါဆိုတာဒီနေရာမဟုတ်ဘူးတရားဓမ္မတို့မဲခင်ရှာဘယ်ဆုံးရှာမှာလဲဆိုတော့ကျမ်းမာတော့အရှိဆုံးရှာလိုက်ဒီလိုလားအဲဒီကျွန်တော်ကြီးကမှအလိုလေးပါတော့ဟိုဘက်ကဆွေးခဲနဲ့ဟိုဘက်ကဆင်းနဲ့ဟိုဘက်ကဆွေးခံနဲ့ဟိုဘက်ကအဝတ်ဆုပ်တင်နေတဲ့အချိန်မှာရှာရင်တော့ရပါမလားမရဘူးမရဘူးတရားဓမ္မတို့အဲ့တော့သက်သာဘုန်းကြီးကဘယ်လိုပြောနေလဲဆိုတာလဲအင်းဒီရှင်ကောင်းကောင်းနဲ့ပြောနေတာပဲဆိုတာလဲသေချာမှတ်ကောင်းဟုတ်လားသေချာမှတ်ကောင်းတယ်သေချာမှတ်ကောင်းအရေးကြီးဆုံးပြောမှာလေဗျာအရေးကြီးဆုံးပြောမှာလေဓမ္မတို့ဒါကြောင့်ခင်ဗျားတို့မကြမကြဆိုတာမသေးရတရားမသေးရလားဘယ်ရှင်ကြားမှာလဲအရေးကြီးဆုံးပြောအရေးမရှိမှပြောမယ်ဆိုလို့ရှိရင်ဖြင့်ဘယ်နည်းနဲ့မှမရဘူး။ဘယ်နည်းမှမရဘူး။ဘယ်ဓမ္မလဲ။ရင်းမိရ။ဘယ်ရှိအောင်ကြားရင်ပါလဲ။ရမယ်လေ။ရင်းရှိအောင်ကြားရင်လည်း။ဟုတ်လား။အင်္ဂါတော့လက်ကြည့်မှရှိဝဲရှာတယ်။ရှိဝဲလမ်းကိုရှာတယ်ငါလည်းရရှိတော့မှလမ်းပိုက်ချက်ရတယ်။အဲ့ဒါတော့ကောင်းတဲ့ဘက်ကိုတွေ့ကြတာပေါ့ဗျာ။ဒီတကယ်အဲ့ဒါကတေရလမ်းရှာတာတော့မှရောကောင်းရှာမရ။မတေရလမ်းရှာတာတော့ကွာ။ကြည့်ရင်းမိရတာလေ။ဒါကနည်းနည်းဒီကားလို့ဆိုလို့ရှိရင်ဖြင့်မတရားလမ်းရှာတဲ့ပုဂ္ဂိုလ်တွေရေကောင်းတဲ့ငင်းနာရဲကြဲဒါကအနေဆက်ချတာရရေရဒါတလောက်တိုက်တန်းလို့ဒါတော့ဘုရားရတယ်မလို့ပါဠိတော်ကနေပြေပြေချာချာပြောလို့ရှိရင်တော့ပြန်မဟုတ်ပြေပြေချာချာလက်ဆက်လက်ကံဘာမှနေနဲ့လှုပ်ထားဖို့သိပြီဒါကတော့မသိဘူးလားဟောမသိဘူးသိဘူးအဲ့ဒါကပြန်မလာခဲ့အဲ့ဒါလည်းပြန်ပြန်ပေါ့ပေါ့တန်တန်နဲ့နေလို့တော့မရဘူးသင်္နေလည်းကြောင်းကောင်းချင်သွားလိမ့်မယ်ဆရာဒါကျေတဘောကြဟုတ်ပါဘူးဘယ်ကောင်ကျေတော့ကျေတော့ရတဲ့ခါကျလိုက်ရှင်ဗျပထမအကြပဲဆိုတမာရိရှိဆိုတော့ဒုက္ခိညာနာတမာရိရှိဆိုတာဘာရောနဲ့မဲလို့ရှင်ဗျဒကာဓမ္မတွေသိချင်မှလားဒုက္ခိညာနာနဲ့ဒုက္ခသိရညာနာတမာရိရှိဒကာဓမ္မတွေတမာရိရှိဆိုတာဘာလဲဟဲ့ဒုက္ခိညာနာနဲ့ဒုက္ခဒုက္ခသစ္စာနဲ့ညာနာသိတဲ့ညာကြီးတမာရိရှိတမာရိရှိကြီးဟောတိတိဒီကတည်းကဒုက္ခသိတဲ့ဉာဏ်ပါခေါ်ကြ။အဲဒုက္ခသိတဲ့ဉာဏ်တမာရိဋ္ဌိဆိုတော့မင်းတို့ဒုက္ခမြင်မှတမာရိဋ္ဌိမဲ့ကဝန်းရောက်။ဒုက္ခမမြင်ရဲ့။ဒါကြင်ဘုန်းကြီးတရားမှာမျက်စိမလဲတာနဲ့တော့။အဲတမာရိဋ္ဌိမဲ့ကအသေးလက်ဟုတ်လားအယောရှိဆုံးရှာအသေးလက်တဲ့တရားအယောရှိဆုံးရှာလို့ဆိုတော့ရှာသေး။ဒါပါလေမလဲဆိုတော့ဒုက္ခသိအောင်ဒုက္ခသိအောင်အထုတ်တဲ့ဉာဏ်ကိုတမာရိဋ္ဌိဆိုတာ။အဲ့ဒါမဲ့ကမဲ။ရမယ်မယ်ရှင်ဒုက္ခဉာဏ်နဲ့ခရရသတိဓမ္မရိကဒုက္ခဒုက္ခဒုက္ခနဲ့ဉာဏ်နဲ့သိတဲ့ဉာဏ်ဒီသမာဓိဖြင့်မဲ့ကင်နေသည်ဝါသင်နဲ့မမြင်တဲ့တရားနေသည်ဝါသင်နဲ့နဲ့မမြင်တဲ့လမ်းနေသည်ဟောဒီရှိဘလို့ဟုတ်တယ်ခင်ဗျားတို့ဒုက္ခကလည်းသိလိုက်လို့ရှင်းရှင်းသင်နဲ့မမြင်တော့ပါဘူးတဲ့ဓမ္မတို့ကဲဘလို့ဟုတ်တယ်ဒုက္ခကလည်းသိရမယ်ဘာမမြင်တော့မြင်လို့မြင်တော့ဘူးဆိုတော့ဘလို့ချာချာဒီလည်းနဲ့လည်းနဲ့ကောင်းနေတဲ့ရှောက်ချာညာတယ်သူမမမြင်မဲ့တော့သတ်လို့ဖြစ်သေးရဲ့အဲဒါကြောင့်ဒုက္ခဉာဏ်နဲ့တခုကိုဖြင့်ဒကာဓမ္မတို့ဒုက္ခဒုက္ခလေးသိတဲ့ဉာဏ်လေးကိုဖြင့်ကိုယ်ပိုင်ကိုယ်ပိုင်ရုပ်ထိုက်ကံပါဆိုတာဖြင့်အထူးတိုက်သွားတာဒါလည်းဒါလည်းအဆောင်ကြည့်နေလိုက်ရှင်တော့ဖြင့်သင်မမြင်တော့ဘူးဒုက္ခဉာဏ်နဲ့လေးကဒုက္ခဒုက္ခဉာဏ်ကိုဝန်းနေရောက်နေရင်ဘာမမြင်တော့အေးဒါနဲ့အရေးရှိဆုံးကိုမြင်လာလို့ရည်တယ်အရေးရှိဆုံးကလည်းဒုက္ခဉာဏ်နဲ့လည်းမြင်နိုင်တယ်လေဒုက္ခကိုအရင်ကဩလာမကဩလိုဝေဒနာရရနှိမ့်ချက်ဟုတ်လားတတိယကမေ့ဆိုတဲ့အချိန်ကျမှအေးမောင်မင်းလည်းရှားရရပါမယ်မရနိုင်တော့ဘယ်ကင်းကရှားမှာလဲဒီကကောင်းမှုရှားမှာအဲ့ဒါကလည်းတက်ခါတော့ကပညာရဲ့ဟုတ်လားဒီရှိရဲ့ဒီမနေတော့ကဲဒါကြောင့်ဘိန်းကလေးတွေကလည်းသူမနေနဲ့ဆောင်သေးတော့ပြောရမှာလို့ရတယ်သူမနေနဲ့ဆောင်သေးသည်ဘာသာလဲမလဲတော့မေ့လိုက်ခါကျတာဒုက္ခဉာဏ်နဲ့ပဲဒုက္ခသိတဲ့ဉာဏ်လေးတော့ဝန်းနေရှိပဲရှိတယ်။အဲ့ဒါကိုမင်းမမြင်တော့ဘူးတဲ့။ဒါပြောနေတယ်လမ်းပေါ်လည်းရောက်ပြီတဲ့။မမြင်နိုင်တဲ့ဆောင်သေးလို့ဖြစ်ပြီတဲ့။ဒါဘယ်တော့ကောင်းမလဲ။အဲ့ဒါကဘုရားခင်ကိုရမြကြီးဟာဒီဒုက္ခဉာဏ်နန်းလေးကြောင့်ခင်ဗျမနာရှိနိုင်တယ်နော်။နှစ်ဖွင့်ဝေးလိုက်ကြ။မနည်းရသကားရတော့ဆန့်လို့နဲ။စစ်သားတွေနိုင်ရဆက်တမှရှိတယ်စိတ်ကပဲပဲသူ့လူကြီးပဲ။ဒီကြားထဲမှာရှိတဲ့သင်္ဍေကြားတဲ့သူတွေအပေါင်းရှင်လေးကိုသူ့လိုကြည့်ပဲ။မဆဲနောက်ရောက်တဲ့သူတွေသူ့လိုကြည့်ပဲ။အဲ့ဒါကဧရာဝံရှင်ကြီးသိတဲ့ပြေဒီကာလာတခါလဲသူကကပိုးလုတ်ပြေဒီကာလာ
တခါတော့သူပြလိုက်တဲ့လက်နဲ့တည်းကြီးကဒီလိုတောင်းမေးပါလေဆင်းဖြင့်တခါတော့ပြချပါလားအဲ့လောက်ပြင်းတဲ့လက်နဲ့တည်းနောက်ကလည်းနည်းနည်းလေးမှအကြောင်းရှိဘူးလူသူကြီးဘလောက်ကောင်းတယ်ဆိုတော့ဆန္ဒအမျိုးမျိုးပြမအမျိုးမျိုးမကောင်းရဘူးဒီအကုန်လိုက်ရတာပဲဘယ်သူပေါ်လေးပဲကျဖရတာဖြစ်တဲ့အောင်လာကြဟိဆရာဘာနဲ့ဘာဆောင်ရဲနဲ့ခံနေရကြတော့ဆိုတော့ဒုဉာဏ်ဉာဏ်နဲ့ခံနေရဒုက္ခရဲ့ဉာဏ်နဲ့ဒုက္ခရဲ့ဉာဏ်နဲ့ခံနေရရေမူရာဘယ်ရမလို့ဆောင်ရဲပါတော့အဲဒုက္ခရဲ့ဉာဏ်နဲ့ခန္ဓာနဲ့ငါရဲ့ဒိဋ္ဌိချက်ရငါ့ပြန်ဒိဋ္ဌိချက်ရမှန်တယ်တဲ့ဆိုငါပါရမီဆရာပြသုံးတယ်ဖြစ်ခဲ့လို့အခုဖရာဖြစ်ကိုဒုက္ခသစ္စာပြီးလို့မရောက်တာအဲဒါဖရာကြီးရောက်တဲ့တွေ့ဒီပြန်ဟာဒီသက်ရဲ့ဉာဏ်ဤထိုက်တန်တဲ့သက်ရဲ့ဉာဏ်ဤတရားခန္ဓာဖြစ်တဲ့ပြင်ဖြစ်တယ်။သက်ရဲ့ဉာဏ်ရတဲ့သက်ရဲ့ဉာဏ်ဟာဒီပေါ်မှာတည်ရမယ်။သက်ရဲ့ဉာဏ်ရောက်ရတဲ့ပြင်ရတာမင်းမှန်တဲ့ဘာမှမဆိုင်ဘူး။ငါဒုက္ခဉာဏ်နဲ့ဒုက္ခသစ္စာသိတဲ့သက်ရဲ့ဉာဏ်ရောက်ရတယ်။ဒုက္ခဉာဏ်ရတာမဟုတ်ဘူး။ရင်းနေကြလား။ဟောတဲ့ဒုက္ခဉာဏ်နဲ့ဥဒေနဲ့ခံတတ်တာနဲ့ခင်ဗျားနဲ့ဆက်ရတာဟာတခါတဲ့ခရီးကအကုန်ပြေးတာပဲ။ဘာမှယူလို့ပြေးတခါတော့အကုန်ပြေနောက်လည်းပေါ်ပါလေအကုန်ပြေသဘောကျဒါပါနဲ့တော့ဘာဆောင်ကြီးရသွားလို့တုံးဆရာရင်းနေတယ်တုံးဘာဆောင်ကြီးရသွားလို့တုံးဆရာရင်းနေတယ်ဘာတော့အဲဒုက္ခဉာဏ်နဲ့ရင်းနေကြဒုက္ခဉာဏ်နဲ့တုံးကသံဃာလားအလွန်သုံးဝင်တယ်ဆိုတာအဲအလွန်သုံးဝင်တာအဲ့ဒါကလည်းမိရနေဖန်လိုက်ကြတယ်သဘောကျအဲ့ဒါကလည်းအရမ်းပါတော့မင်းရလို့လောက်ပါမှာကလည်းလဲဆိုင်မယ်ဆိုတာတော့ကြ။ဒါကြောင့်ဒုက္ခဉာဏ်ဒုက္ခရကသစ္စာနဲ့ဉာဏ်ံသိဝဉာဏ်သိဓမ္မရိဓိဓမ္မရိဓိနေဒီဟောတိဖြီးဒုက္ခဉာဏ်နေဒုက္ခသိတဲ့ဉာဏ်ပါခေါ်ကြ။အဲ့ဒါဓမ္မရိဓိကိုမဲ့ခင်မဲ့တာဓမ္မရိဓိ။အဲ့ဒီမဲ့ခင်ဆံသိရှိရင်ဓမ္မဖြင့်သိမင်းမမြင်တော့ကြောင့်အသေးလေးအသေးလေးလမ်းပေါ်ရောက်အသေးလေးဆံသိကိုယ်တိုင်ဖြစ်။ရှင်းမလား။ရှင်းပါဘူး။အဲ့ဒါကလည်းယူဆဖို့ကောင်းပါလား။ဒီကောင်ကောင်းတဲ့ဓမ္မတွေရှိရယူရကောင်းမှန်ကိုမသိဘူး။ယူရကောင်းမှန်ကိုမသိဘူး။ခင်ဗျားတို့ကဒါနာလေးလေးလိုက်၊နတ်ပြည်သားသိကြလိုက်။ဆက်လိုက်ကြလိုက်။ဒါနာလေးလေးနတ်ပြည်သားပါလေဆိုနတ်ပြည်သားသိဦးမှာ။နတ်ပြည်သားကလောက်ပြမီထူကန်းပြီးတော့ဟမ်။ဒါထူကန်းလို့အဲ့လိုလက်တဲ့ရှိကိုယူမှန်းလို့ပါလား။ဘယ်တော့ကောင်းမှန်။မသိဘူး။သိရမှာတော့မသိဘူး။ဆက်နေချင်းအကြောဆုံးရတာကလည်းဟုတ်လားငါတို့ရပါလေဆိုငါတို့တွေရပါလေကပါမပါငါမတို့ရပါလေဆိုဒါလည်းတက်တဲ့ကြရဲဆရာလောင်းမျိုးမစုံသေးလို့ပုံစံမျိုးကလောင်းနဲ့သွားရရင်ဆိုရင်ရောဒီလိုပဲမရောက်ဘူးဟဲ့ရောက်ဒုက္ခတွေကျွတ်ရလက်ရကိုယ်တော်ရင်ရောက်ရပါလို့ဤဆိုလို့ဆရာသားဖြင့်ဘုရားဓမ္မတို့ဉာဏ်နဲ့တောင်းတာကြအကောင်းဆုံးပဲရှင်းလားဒါဒုက္ခဉာဏ်နဲ့ဆံသက်ပြအောင်မယ်ခင်ရတယ်နော်အားလုံးရောဓမ္မတွေကိုဒီလိုနေမလားလည်းမြင်ရလက်ကြတယ်အဲ့ဒါအခုပေးတဲ့အလုပ်ကိုခင်ရတယ်လုပ်ရကောင်းတယ်အခုပေးတဲ့လုပ်လို့ခင်ရတယ်ကောင်းတယ်ဘယ်လိုကောင်းလဲဆိုရခင်ချင်းအမေလုံးကမြင်တယ်မြင်နေရောပဲခါရနေတာပေါ်တော့တော့ပြီးပြတ်သွားတာအဲ့ဒီလိုပြီးပြတ်သွားတော့ခင်ရတယ်မြင်ပြီးပြတ်သွားတာပဲလေငါလုံးကတခါညာလို့လာဥတည်ထားလို့ရှင်းဖြင့်အဲ့ဒီပြက်ကလေးကိုညာနေရမြင်ပါလားအဲ့ဒီပြက်ကလေးကမြင်ရတဲ့ဓမ္မလေးကဥပက္ခဝေနာလေးကတကယ်တည်းပြတ်သွားတာလို့ရှင်မြင်လို့ပေါ့။ဉာဏ်နဲ့ကြိုက်တယ်လေ။ဘယ်လိုမြင်လာလဲရှိသေးရလား။မရှိဘူးခင်ဗျာရှင်မြင်နေတဲ့တရားသုံးကြိုက်တဲ့ခါကျတော့ရှင်မြင်လာလဲရှိသေးရလား။မရှိတဲ့ရှင်ကတရားတော်လေးကအင်းမရှိဘူးဒါလည်းပြည့်စည်သွားပြီဒုက္ခရောက်သွားပြီလို့မဆွနိုင်ဘူး။ဒုက္ခရောက်သွားကြပြီခင်ဗျာတို့ဒီနေ့မှအိမ်တိုင်းမှာဒီမှာလူရှိပါလားတဲ့အိမ်နည်းငယ်သွားမယ်လို့ရှင်ဒုက္ခရောက်သွားကြပြီ။ရောက်ရအဲဒုက္ခရောက်ပါချာပြီဆိုတော့လူရှိသေးရလားအဲဒီလိုပြောကြတယ်လို့ခင်ဗျားတို့ကလည်းမြင်ကြလေဆိုတော့ဥပ္ပခဝေနာလေးကမြင်ပြီးတော့ရှင်ဘာဖြစ်လဲအဲဒါဒုက္ခရောက်သွားတာပါလေကြားကြရရအဲဒီပြက်သွားတာလေအောင်ပြက်သွားပြီလို့သီလုံးလေးနောက်ကညံလေးသာလိုက်ပြီဟုတ်ကဲ့အဲဒါကလေးကပြက်သွားတာလေးကဒုက္ခသစ္စာဖြစ်တယ်သီလုံးလေးအဲဒီဒုက္ခသစ္စာလေးကဒုက္ခညာနန်းလေးပဲပေါ့ရောက်ရအဲဒါဒုက္ခကြီးကညံလေးပဲရုပ်နေကြအဲဒုက္ခတွေညာနေတာဘယ်တော့ဟုတ်တာအဲဒုက္ခတွေညာနေအဲဒီဒုက္ခတွေညာနေတာဘာလဲဆိုတော့မျိုးလုံးကဥပ္ပခါပဲမြင်နေတဲ့ဥပ္ပခါတွေနဲ့ဖြစ်ပြီးတခြားကြည့်လိုက်တဲ့ဆိုရင်အရင်နေတဲ့အရင်နေတဲ့သဘောလေးကမျိုးလုံးကမှာတော့ကြောက်ပြက်သွားဟုတ်လားအဲဒီဥပ္ပခါတွေကဘာဖြစ်သွားတာလဲဆိုတော့ဒုက္ခရောက်သွားအဲဒီဒုက္ခရောက်သွားတာညာနေကြိုက်တဲ့အခါမရှိဘူးလို့သိရင်ဒါဒုက္ခကမြင်လာတယ်မရှိဘူးသိရင်ဘာဆိုရအဲမရှိတဲ့တရားတွေမရှိဘူးနဲ့မရှိအောင်ဒုက္ခရောက်သွားတယ်လေဒုက္ခတက်
မရှိအောင်ဒုက္ခရောက်တာလေးကိုသိတယ်ညာရအဲ့ဒါဘာညာလို့ခေါ်ကြမလဲဒုက္ခညာနာဘာကြဒုက္ခရောဂါသစ္စာနဲ့ညာနာသီလညာနဲ့ဟောတိဖြစ်ရတယ်အဲ့ဒီညာမေးတယ်လို့ညာလုံးကမှလည်းဒီတိုင်းဝင်လာလေဖြစ်ပြီးပြတ်သွားတယ်။နားထဲမှာလည်းကြားရတယ်ဆိုရင်ကြားရတဲ့ဘောလေးရတော့။ဒီကြားစိတ်လေးဆက်သွားတယ်အရမ်းနဲ့နားရအောင်။ဟုတ်လား။ဝင်လာလည်းပါသွားတာပါပဲ။နှာခေါင်းနဲ့နားလည်းလို့ရတော့။မျိုးကြီးပြတ်သွားတာလေ။အဲ့ဒါလည်းသူ့ပြည့်သူ့ပြည့်ပြတ်သွားတဲ့နေရာလေးကဒုက္ခရောက်သွားတာပဲ။ဝင်လာသွားပါလေဒုက္ခရောက်သွားပြီကြောက်။ရင်းလို့ရ။ဝင်လာရောက်သွားပါလေ။အဲ့ဒါဒုက္ခဉာဏ်နဲ့လည်းဆက်တာတော့ကြောက်။အဲဒုက္ခရောက်သွားတာကဒုက္ခသစ္စာ။ဒုက္ခရောက်သွားတာလို့သိရတာ။ပါရရသံတော့ပါရတော့အဲဒုက္ခဒုက္ခဒုက္ခနဲ့ဉာဏ်နဲ့ပြီးရဉာဏ်မဲ့တယ်ဒုက္ခဒုက္ခပြီးရဉာဏ်လေးဆိုတော့အဲဘုရားသခင်သိဖို့တံပါပါဘုရားသခင်အဲဒါအခုတခြားလုံးလုံးတတ်ပါဆိုတော့မရှိသေးတာအင်းနဲ့ဖြစ်သေးတယ်ဟုတ်လားဒါကလည်းအရမ်းပါတယ်ဒါကလည်းနှာခေါင်းထဲမှာလည်းနာမည်စိတ်ကလေးပေါ်လာတယ်ဒါကြောင့်ရခြင်းကြောက်သွားတာခဏလေးတော့ဒါကလည်းရှင်နေသူဒုက္ခရောက်သွားတာအဲဒါပြီးရဉာဏ်လေးကိုပြီးအောင်လို့ကြောက်သွားလို့ပြီးအောင်လို့ရောက်ကြရရရတဲ့ခက်သေးတာ။ရောက်ကြမှသိရတယ်ရယ်။ဘယ်ရတဲ့ကဘာဘာကြီးတွေဘယ်လိုပုံလဲ။အဲဒုက္ခဉာဏ်နဲ့ဒုက္ခဒုက္ခဒုက္ခနဲ့ဉာဏ်နဲ့သိတဲ့ဉာဏ်လေးကိုဓမ္မရည်ကြီးဓမ္မရည်ကြီးမြည်ပြီးဟောသည့်ဖြစ်ဓမ္မရည်ကြီးဖြစ်သွားပြီ။အဲ့ဒါသင်္နေဆောင်တဲ့အဲလေးကိုမရသေးဘူး။ဒါပေမဲ့မမြင်တဲ့လမ်းပေါ်ကမရောက်သေးဘူး။ရောက်ပါပြီ။တခါသွားတော့ဆရာပေါ်မှာစားတဲ့စိတ်ကလေးကိုပေါ်လာတယ်။ဟုတ်လား။မျိုးချရတဲ့ဆိုပြောက်သွားတာ။ဟုတ်လား။အဲ့ဒီကြောက်ရတာကဘာလဲဗါလဲဒါကဒုက္ခရောက်တာလေခင်ဗျာဒုက္ခရောက်သွားပြီးတော့နှုတ်ကမသိနိုင်ဘူးလားသိနိုင်လို့ရှိရင်ကြောက်ရတာဒုက္ခသစ္စာတော့ကြောက်ကြောင်သိရရဲ့အဲ့ဒါပဲဘာကြီးတော့သိမယ်အဲ့ဒါဒုက္ခသစ္စာသိတဲ့ဉာဏ်ကိုယ်ပိုင်ကိုယ်ဆိုင်ရတဲ့ဖြင့်ခင်ဗျားတို့ဒီမဒီဉာဏ်လေးလက်ကြိုင်တာရှိနေဖြင့်ဒီလောက်ပေါ်ရောက်တဲ့မဂ္ဂနံပေါ်ရောက်တာမျိုးမဂ္ဂဆံကြီးကိုယ်ပိုင်ဖြစ်တာကမျိုးဤမျိုးကကြောင့်ကြောက်ဘုရားတော်မှာအမြဲတော့ပါချက်သင်မလို့တဲ့ဆိုတာဒီဉာဏ်ရတိုင်းလက်ထားရှင်းမလားဉာဏ်သိဝင်လေးရဲ့ရှိရမရှိပါဘူးဒီဉာဏ်သိဖွတ်တဲ့ဉာဏ်ပါခဲနေရင်သာတော့ကိုယ်ပေါ်ကြတဲ့တခါလေးတော့လေလေးတိုက်ခါနဲ့ကောင်းတဲ့ဒုက္ခဝေဒနာလေးဒုက္ခစိတ်ကလေးမပေါ်ဘူးလားနေကောင်းတဲ့စိတ်ကလေးပေါ်ပြီမပေါ်ဘူးလားအဲ့ဒါတော့ဆိုရင်နေကောင်းတဲ့စိတ်ကလေးတိုးတုံးလာပေါ်တော့ကြပြတ်သွားတာဘာလို့ဒီပြောင်းမပေါ်ဘူးအဲဒီဉာဏ်ရတဲ့နေရကြတယ်ဆိုတော့နေရကြတဲ့စိတ်ကလေးတွေကိုယ်ပေါ်မှာတခါနေရကြတယ်ဆိုပြီးကြောက်သွားတာအဲ့ဒါကြောက်သွားတာဖြစ်ပြက်ကလေးမဟုတ်လားအဲ့ဒါလေးကဒုက္ခသစ္စာလေးမဟုတ်လားရှားသေးတယ်ရှားသေးတယ်အဲ့ဒါရှားမလို့အောင်ပြောက်ခြင်းကြောင့်ဒုက္ခသစ္စာရှားလို့အောင်ပြောင်းမှန်းသိလိုက်ခြင်းအဲ့ဒါဘာပါရည်လဲဆိုတော့အဲ့ဒါဒုက္ခသိတဲ့ဉာဏ်လေးရဲ့ရှားလို့မသိတဲ့ဉာဏ်လေးကမဲ့ခင်ရောက်ပါတော့ဒုက္ခသိတဲ့မဲ့ခင်ဆိုတဲ့ဉာဏ်လေးပါပဲဆိုတဲ့ဘုရားသခင်တရားဖွတ်တယ်မှာဒါပါရီတော်နဲ့ကိုဖောင်းနဲ့ကဲအောင်လုပ်နေရတယ်ဒုက္ခဉာဏ်နဲ့တော့ဒါရင်တရားရေးဆိုတဲ့ဘုရားမှာဟောကျင်းလို့တရားကျတဲ့ဟောဆိုလိုက်ဟဲ့လားအဲဒီဒုက္ခသိကလေးပေါင်းနေပြီလားဒါဒုက္ခဝေဒနာလေးပေါင်းနေပြီလားအဲဒါလေးကိုသာသိခိုင်းရတာဒါကလည်းပြည့်ပြည့်ပြတ်သွားတာပဲအဲဒါလေးကဒုက္ခသစ္စာပဲအဲဒါလေးကဉာဏ်မဲ့သစ္စာပဲဘာကြီးတော့ကတောင်းလိုက်ပြီတော့အဲဒုက္ခဉာဏ်နဲ့ဒုက္ခရှိခိုက်ဆုံးသွားတဲ့ဒုက္ခဝေဒနာပေါ်၌ရှိခိုက်ဆုံးသွားတဲ့တရားပေါ်၌ဉာဏ်နဲ့ဆုံးသွားပြီလို့သိတဲ့ဉာဏ်သည်သမာဓိဖြစ်သမာဓိဖြစ်နေပြီဟောတိဖြစ်ဆုံးသွားတဲ့တရားကိုနောက်ကသိရနိုင်တဲ့ဉာဏ်လေးကအဲဒါသမာဓိဖြစ်မဲ့ခင်ကလေးပါပဲလို့ဒုက္ခသိတဲ့ဉာဏ်လေးပါပဲဆိုတာဒါကဓမ္မရဲ့သိက္ခာပုဒ်ပါ။ဒါကဘယ်လိုများလဲဆိုရင်ဒုက္ခဒုက္ခသိတဲ့ဉာဏ်လေးမလာဘူးလား။ဒါကဝန်ထဲမှာတခါတောင်းပါမယ်ဓမ္မရဲ့။ဝန်လာတဲ့စိတ်ကလေးပေါ်လာတယ်။ဒုက္ခပြောက်သွားကြတယ်။အဲဒါရောက်သွားတယ်။ဒါရှိသွားတယ်။အဲဒါဒုက္ခရောက်သွားတာမဟုတ်လား။ရှားသေးတယ်။အဲရှားမလို့လို့ရှိရင်ရှားမလို့အောင်ပြောက်တော့ဒီရဲ့ကြီးတဲ့ဒုက္ခရှိတယ်။အဲဒါဉာဏ်နဲ့ကြည့်ကြည့်ပေး။ဒီကဲကောင်ရှာမလို့ဘူးလို့မသိဘူးလားဒါနဲ့ရှာမလို့လည်းဒုက္ခသစ္စာရှာမလို့ကြောင့်ကောင်းကောင်းသိတာကအဲဒါကြောင့်အဲ့ဒါဒုက္ခသိတဲ့ဉာဏ်ဖြစ်တဲ့အတွက်ဒုက္ခဉာဏ်နာတော့ကြဒုက္ခဉာဏ်နာဆိုတာကဓမ္မကဒုက္ခသိတဲ့ဉာဏ်ဖြစ်မဲ့ရင်ဟောမဲ့ရတာပဲဆိုတာသိနေကြအင်းဒီလိုကလည်းသင်္ခေတအနေနဲ့ဒီကတော့ပုံစံတော်ကိုရေးဟာတဲ့ဟောမလေးပါလားလို့မဆိုနိုင်သေးဘူးသေရဉာဏ်ရည်ရဒါတော့ရှင်းမနေတော့ဝိညာဉ်ရတာကမမြင်နိုင်တော့ဘူး။ဒါကြောင့်မမြင်နိုင်တာတုံးလို့မေးဖို့လိုရတယ်။အဲ့ဒါ
ဘာကြောင့်များများလဲဆိုတော့ရှိသာရံသူအဖို့ရှိမှလာတယ်လာပါဘူးဒီမင်းကဒီလိုကမရှိတဲ့ဘက်ကိုရတယ်ရှင်းရှင်းဒီမင်းကသူလာနေရတယ်အဲ့ဒါဒီရည်ရည်ရမယ်ခေါင်းကသူတယ်ဆိုလို့ရှိရင်ဒီရွာကောင်ကလက်ခံရှိလိမ့်မယ်ဟုတ်ပါဘူးဟုတ်လားလက်ခံရှိလာလို့ရှိရင်ဒီရည်ရည်တွေကညီမအောင်မလားအဲဒီမှာလည်းမညံလာတော့ရှိတယ်လည်းရှိသေးတယ်အဲလက်ခံမရှိတဲ့အတွက်ပြင်းပြင်းဆိုတဲ့တရားတွေကသူ့ကိုဖောင်မရှိလို့မလာနိုင်တော့လာရရဲ့အဲဒီမှာကြည့်ကြစဉ်းစားကြတယ်ဓမ္မတွေကဘယ်လိုညာလာတော့ပါ့ကြဒါကလည်းကျတော့ဝန်ထဲမှာဒီလိုတွေဝန်ထဲလည်းမရောမလာဘူးကျတဲ့ကူရအောင်နဲ့ကြတော့ပြောင်းပေါက်အဲ့ဒါလည်းအစီအပြေပြောက်သွားတဲ့ဗာသက်သာအဲ့ဒါလည်းသိအောင်လုပ်ကြပါသိအောင်လုပ်ကြပါတော့အဲ့ဒါနဲ့ဒုက္ခဝိမေယကမသိဘူးလားနေပါဠိကလည်းသွန်လိုက်အဲ့ဒုက္ခဉာဏ်နဲ့ဒုက္ခပြတ်သွားတဲ့ဒုက္ခပေါ်၌ဉာဏ်မရှိဘူးလို့သိတဲ့ဉာဏ်သည်သမာဓိဖြင့်သမာဓိဖြင့်ဘာသာလည်းမမြင်အောင်ဖြစ်နိုင်တဲ့တရားအဆုံးတရားကြီးဒီဟောဒီဒီဝါသင်မင်းနဲ့လမ်းပေါ်ကိုရောက်တည်နေဒီဟောဒီဖြီးတရားဟုတ်တယ်မလားဒါသိဝင်လေးရတာဗျာဘုရားကြောင့်ဘုရားဆုစုကင်းတာလို့သဲဒီမကသူတို့ရှိချင်တဲ့ဘောရေတိနိဗ္ဗာန်ဝင်သွားတဲ့ပုဂ္ဂိုလ်တွေကဒီဒီတလုံးပိုက်သွားကြတယ်ဒုက္ခဉာဏ်နဲ့တလုံးအရေးကြီးဆုံးပဲရင်းမိဒုက္ခဉာဏ်နဲ့တလုံးကိုလက်ခံရသွားတာနဲ့ဘယ်ရမတို့သူတို့ကသင်မင်းကမြင်သေးရကောင်းဗျာကြီးကိုသင်မင်းကဘယ်နေရာသတ်ထားပြန်မလဲဟုတ်လားကောက်ကံဗျာကြီးကဘယ်နေရာဆင်းလင်းကြီးတယ်လို့ခင်ဗျားသိချောက်ပြရတယ်ဘယ်ရောက်သွားလဲဘယ်လိုသင်မင်းလုံးနေတဲ့နေရာရောက်သွားတဲ့အတွက်ဘုရားဓမ္မတို့ဘသူပို့လိုက်တာတော့ဘယ်ဆောင်နဲ့ရောက်သွားတာလဲဆိုတော့ရင်းမိတယ်အဲဒုက္ခဉာဏ်နဲ့ရောက်သွားတယ်ကဲဟောချက်ပြလောက်ဖို့တာလမ်းဖို့တာဒုက္ခဉာဏ်လေးကလုံးပြီးဆိုရှိအလွန်ဖုတ်တယ်နေတယ်ဆိုတော့ဘယ်ကြဟိုရကအဲ့ဒါမှလည်းဒုက္ခဉာဏ်ကိုပေါ်ပေါ်နေရလို့မတွေ့လို့တာနဲ့ဒုက္ခဉာဏ်နဲ့တလုံးပေါ်ပေါ်လို့မတွေ့လို့တာနဲ့ဒုက္ခဉာဏ်နဲ့တလုံးဒီကားလို့ဆက်လို့ရှိရင်ဖြင့်ခဲရဘောတံကရာမှာအသေးလက်ကိုပြေးနေတာဖြင့်သူပဲရှိတယ်ကဲတကားတိုင်းအသေးလက်ကိုပြေးနေတာဒီညာလေးပဲရှိတယ်အသေးလက်အနာလက်အော်လက်အခွဲလက်အမဲလက်ပြေးနေတာဘယ်လိုလဲအဲဒုက္ခရှိတဲ့ညာလေးပေါ့လေအဲ့ဒီညာလေးကမရသေးကာလပတ်လုံးဖြင့်ခင်ဗျားတို့သုံးရမရှာနဲ့တွေ့နေလိုက်ရှာတွေ့ပါရဲ့ဒုက္ခဉာဏ်နဲ့အဆောင်ရောင်ရတဲ့ပုဂ္ဂိုလ်ချင်းသင်္ခေါလည်းလို့ရှာညာတော့လည်းတွေ့ကြမြင်သေးလားဒါနဲ့ဘာရေးရှိတယ်အဲဒုက္ခဉာဏ်နဲ့မရရအောင်ရှာရှင်းမလားအဲဝန်ထဲမှာလည်းအဲဒီကြတဲ့ဒုက္ခရရောက်တယ်ပြီးတော့ပြောက်သွားအဲ့ဒါလည်းပြောက်သွားတယ်ဆိုရှာတွေ့တယ်အဲ့ဒါဒုက္ခရောက်တော့မလာဘူးဟုတ်လားအဲ့ဒါဉာဏ်ကသိတော့ပြိတဲ့ဉာဏ်ကမှတ်ရသစ္စာရောက်တော့လားဒုက္ခသစ္စာဟုတ်လားအဲ့ဒါကဘာလဲဗာရိယရမဒုက္ခဉာဏ်တယ်ရောက်သွားတာကိုသိတယ်ဘုရားအဲ့ဒါဘယ်တော့မှရောက်သွားတာမှရောက်သွားတာမသိလို့ရှိရင်အယူဖြစ်ကြတော့မယ်ဟုတ်ဘူးလားအဲ့ဒါဘုရားနာမှာရောက်တယ်သမီးကမသိလိုက်ဘူးဆိုလို့ရှိရင်ဖြင့်အင်းဒီယောဂီကအနာဘောလည်းပတ်မမသိဘူးအနာဘောလို့ပေါ့ဒါနဲ့အနာဘောလည်းမသိအနာရောဓမ္မတိရဲ့ရေးဆိုလို့ရှိရင်သက်သက်ခါလို့ပေါ့ဗျာမှန်ပါပါဘုရားမှန်ချက်စေမှန်ပါတယ်သက်သက်ခါလို့ပေါ့အဲ့ဒါဒီမှာလည်းဓမ္မတွေခင်ဗျားတို့ကလည်းဖြစ်ကြလည်းမသိဘူးပြည့်ကြလည်းမသိဘူးဆိုရင်ခင်ဗျားတို့သက်သက်ခါနေလို့ပဲမှန်ပါပါဘုရားခင်ဗျားတို့သက်သက်ခါလို့ပဲဖြစ်တာပြတ်တာကိုမသိလို့ရှိရင်သက်သက်ခါနေတာပဲဒါကြောင့်ဓမ္မတို့ဘယ်လိုကြရလဲဥပ္ပခာဝေနေလေကမ္မတကပဲဆိုတာတွေကဝန်းနဲ့မလာဘူးလားအဲ့ဒါတွေကပြီးတော့ပြတ်သွားတယ်အဲ့ဒီကတော့ဒုက္ခရောက်တယ်ရှားပြေးရတယ်အဲ့ဒါတွေညာလိုက်ရင်တော့အောရှားမတွေ့ဘူးလို့မသိဘူးလားအဲ့ဒါရှားမတွေ့တာကဒုက္ခသက်တာရှားတဲ့ညာကအဲ့ဒါဘာကြီးရတယ်ဆိုတာအဲ့ဒါရှားမတွေ့တဲ့ဟာလေးကိုရှားမတွေ့ဘူးလို့သိတဲ့ညာလေးဟာကဩဒုက္ခရောက်တာသိတဲ့ညာကလေးအမှန်တရားဘုရားမလားဒါကြတဲ့ညာလေးဒါလည်းဘုရားဓမ္မတွေနားဤလောက်ပဲလဲနေလဲရှင်းနေဒုက္ခဉာဏ်နာမကျင်လမ်းပေါ်လဲရောက်တာပဲဒီဉာဏ်ရတဲ့ပုဂ္ဂိုလ်ကမကျင်လမ်းပေါ်ရောက်ပြီလို့အောင်းမေဒီဉာဏ်ဝန်းတဲ့ခြင်းနေတဲ့ပုဂ္ဂိုလ်ကသိမဲမမြင်တော့ဘူးလို့မှတ်လိုက်ဆိုတော့အင်းလမ်းပေါ်လဲရောက်သေးတယ်သိမဲမမြင်အောင်လဲသူကာကွယ်ပေးသေးတယ်ဆိုတော့ဒုက္ခနေတဲ့အသေးအဖြစ်သူရှိမှပဲလွတ်ကျမှာပဲဆိုတော့ကခင်ဗျားတို့ဆုံးမရချက်ပြီအရာယူပြီးမပြောင်းအောင်ဒိန်းဖောက်ဖို့ကောင်းရှင်းမလားမပြောင်းအောင်ဒိန်းလာတယ်ဆိုတော့ရှားမှုထက်ကြံကြရလဲပွားလို့ရှိရင်ခင်ဗျားတို့ဝန်ထဲမှာဒီမဲ့ကလေးတွေချုပ်ပြန်ရတယ်လေတကယ်တိုက်တတ်ပြီးမပြောင်းတော့ဘူး
မဖြစ်ဘူးရမ်းရင်းလေမဖြစ်ခြင်းပေါ်ပြီးရင်ဒီပုဂ္ဂိုလ်ဟာမဲ့တော့ဖြစ်ပြနေပျက်စီးသွားညာဆိုလဲတခါတော့ဒီမဲ့ဟာသုတ္တတိကတခါတော့အမြဲဆွဲပြီးနေခြင်းကြောင့်တခါတော့ပြင်းနေဆိုတဲ့ကိလေသာတွေလာသေးတယ်ဒါဖြင့်မဲ့ကတခြင်းနာပေါ်လာတော့လည်းပြင်းနေတယ်ကိုအကုန်ပတ်နိုင်တယ်ဆိုတော့ဇေမင်းကိုသူကတော့နိုင်နေတာဘူး။အဲသူကနိုင်နေတယ်ဆိုတော့ဇေမင်းကမြင်နေတယ်။ဒါနဲ့ဝိရဒရမတွေဟာဒီဒုက္ခညာဒုက္ခသိတဲ့ညာလေးပြည့်ပြီးသွားပြီပြည့်ပြီးသွားပြီဆိုတာလေးကညာနဲ့ငါကမလဲနိုင်ကြတော့ဘူးလားခင်။အဲဒီကလည်းလဲလဲလဲပြီးလဲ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 ပြီးတဲ့အခါကျတော့ဖြစ်ဖြစ်ဒါကြကြတော့မက်ဆစ်ဖြစ်လာနိုင်မယ်တကယ်တည်းရ။အဲဒီကမက်ဆစ်ဖြစ်လာတဲ့အခါကျတော့ဖြစ်ဖြစ်ညာဓမ္မတို့ခင်ဗျားတို့လိုချင်တဲ့အသေးလို့ခင်ဗျားတို့ရောက်လို့တဲ့မိဘဆိုတဲ့နေရာဌာနပို့တယ်လမ်းမတော်ဒါပြန်လမ်းမတော်ကိုလည်းတက်ပြီဟုတ်လားဒီမင်းလည်းမမြင်ဘူးဒါချင်းဒုက္ခဉာဏ်တစ်ခုကဘယ်နေရာမျိုးဆိုရုပ်တွေလည်းကြည့်ဘူဓာရင်းလည်းပျောက်သွားပြန်တယ်အင်းဒါဒုက္ခသက်သာလည်းရှာမတွေ့ရဘူးအေးရရင်ပျောက်သွားပြန်နော်အေးဒါဘယ်လိုပေါ်ပေါ်ရာမတော့ပြေခင်ရဲ့ခင်ဗျားတို့လည်းကြည့်ပြီကြည့်ကြည့်ပဲခါကြရမမြဲတာမမြဲမှမသိသေးဘူးလားဟောဒါကြည့်ရရမလားမမြဲတာဒီဒုက္ခသစ္စာမမြဲမှသိတာကဟုတ်လားဒါကြည့်ရရဘယ်ပါဠိတော်လဲဆိုညာအေးဟုတ်ပြီမမြဲတာရဲ့ဒုက္ခသစ္စာမမြဲမှသိတာကမကသစ္စာပါဠိတော်လဲသင်လိုက်တဲ့ခါကျတော့ဒုက္ခဉာဏ်လားမမြဲတာမမြဲမှသိတယ်ဒုက္ခရောက်တယ်ရမမသိဘူးလားအဲ့ဒါမမြဲတာမမြဲမှသိနေတဲ့တွေ့မမြဲတဲ့တရားကိုဘုန်းကြီးတွေကဓမ္မတွေကခင်လုံးမင်းလုံးလာသေးရဲ့။ဟုတ်ပါဘူး။ဒါဖြင့်မမြဲတာကဒုက္ခသစ္စာမမြဲမှန်းသိတာကမဂ္ဂသစ္စာလာနေခြင်းမမြဲတဲ့တရားကိုခင်မှုမင်းမှုဆွဲလမ်းမှုဆိုတဲ့တဏှာဥပါဒံလာသေးရဲ့။အဲဒီတည်းကခင်ဗျားတို့သင်မင်းတွေချုပ်ကုန်ပြီ။ဟုတ်ပါဘူး။တဏှာဥပါဒံချုပ်တယ်ကဘာချုပ်တာလဲ။သင်မင်းတွေချုပ်ကုန်တာကသူတို့ကအာမန်တရားဟုတ်တာတဏှာဥပါဒံကလုပ်နေတာ။ဘုရားသွားပြီလားဆိုသူစိတ်တမ်းပြလိုက်တယ်။ဒီဘုရားကဘုရားကားရအောင်ဆရာတော်အဲဒီရှင်ဘုရားကတော့ကျတော့သေတဲ့ရှင်ကျတော့မတော့ရဘူးလားသေတဲ့ဘုန်းကြီးကတော့လမ်းညွှန်ပေးတာဟုတ်အဲဒါကြောင့်အဲဒီအသေးတွန်းနေတဲ့တရားနှစ်ခုရှိသေးရဲ့အဲဒါကြောင့်ကျတော့အသေးလွတ်တယ်ဆိုတာသမုဒိယသေးလို့အသေးလွတ်တယ်ရှင်းမလားအဲသမုဒိယသေးလို့အသေးလွတ်တယ်ဆိုသဖြင့်ဘိန်းတော်ဓမ္မတွေနိုင်ဒုက္ခဉာဏ်နဲ့ရပါတယ်သမုဒိယကသေတာဒုက္ခဉာဏ်နဲ့ရတယ်အဲဒါကြောင့်ဘယ်မှာလဲစဉ်းစားလိုက်ဟုတ်လားဘယ်လိုကနာပဲစိတ်ပေါ်လာလားပေါ်လာတဲ့စိတ်ကလေးကအင်းဖြစ်ပြီးပြတ်တာပဲပြတ်တာကြီးပဲလို့ရှုပေးဟုတ်လားပြတ်တာရဒုက္ခသစ္စာမလဲဘူးလားရှုတာကတော့ဟေးဒါပြပြတ်ခဒုက္ခသစ္စာရှုတာကမဂ္ဂသစ္စာဆိုတော့အပြစ်ဖြစ်နေတဲ့ကမောင်ဖြစ်နေတဲ့ကွာအာရမေယရမကြီးအပြစ်ကိုဘယ်သူကြိုက်ကလေးဘယ်သူမှမကြိုက်ဘူးဆိုတော့ဒါကဥပါဒဏ်ချုပ်ဒါကကြိုက်တဲ့တရားဥပါဒဏ်ကဆွဲရတဲ့တရားကြိုက်သေးရလားမကြိုက်ဘူးဆိုတော့မကြိုက်ဘူးလို့ပြောတာတဲ့ကွာသူတို့မရှိဘူးဒါကြောင့်ဆိုတော့ဒီခံရရေးသာရိသမာနတေဆိုတာကျုပ်ကိုဘုရားများကလိုက်ပတ်နေတာသူတို့ပဲရေးပြီလားအဲ့ဒါဒီသမ္မတရားကြီးဘယ်ဓမ္မတွေသာနာနိုင်ချုပ်သွားပြီလားသမ္မတရားချုပ်သွားတဲ့အတွက်ကျုပ်တို့ဒီနောက်ထပ်ဘာကောင်ဖြစ်ပြီးသေးကြလို့သေဘာကောင်မှမဖြစ်တဲ့ဟုတ်လားအကောင်ပြီးတော့လည်းတရားမှမရှိရဘူးဘာကောင်ဖြစ်ကြလို့ဘာကောင်မှဖြစ်ကြမလို့ရှင်ပြဘာမှမသေးဘူးဆိုတော့သဘောကျဘုရားဘုရားဓမ္မတွေဒီနေ့ညဒီလူချင်းတွေတွေ့ရဖုံပါကားအောင်လို့ခင်ဗျားတို့သိသိကျကျပြောနေတယ်အဲ့ဒါဖြစ်ပြီးပြောတဲ့တရားကြီးပဲ30ဘုံလုံးမှာအပြစ်ဒုက္ခကြီးပဲဆိုတာကသဘောကျအဲ့ဒီအပြစ်ဒုက္ခတွေကိုခင်ဗျားတို့ပြတ်တိုင်းပြတ်တိုင်းလားဒုက္ခဉာဏ်နဲ့နောက်ပိုင်းဉာဏ်လေးလိုက်ပြင်ဒုက္ခဉာဏ်နဲ့ပြတ်တာပြတ်တိုင်းပြတ်တိုင်းနောက်ပိုင်းဉာဏ်လေးရင်ဘာဖြစ်မလဲအဲ့ဒုက္ခဉာဏ်နဲ့ဖြစ်ကြတဲ့ကူကခင်ဗျားတို့ဒုက္ခကဒုက္ခသစ္စာဉာဏ်နဲ့ကမဂ္ဂသစ္စာဟုတ်လားဒုက္ခဉာဏ်နဲ့လားသုံးရတဲ့ကျုပ်ပြီဒါကတော့သင်္ခါရသင်္ခါရမရှိဘူးသင်္ခါရရှိရင်ဒုက္ခရဲ့အရေးကောဒါဖြင့်ပင်မင်းတို့တို့ကနိုင်တဲ့အတွက်တို့မတရားတာပေါ့ပင်မင်းတို့တို့ကမနိုင်ရင်ဘုရားပင်မင်းဆိုတဲ့ကနာဥပါဒဏ်ကြီးပဲရောက်ပုံတို့ကပင်မင်းတို့ကနိုင်သွားဘာလို့ဆိုတော့မေတ္တာနဲ့ဖြတ်လိုက်တယ်ရင်းပြီလားဒုက္ခဉာဏ်နဲ့ဆိုရင်ဉာဏ်နဲ့ဖြတ်ချက်ဉာဏ်နဲ့ဖြတ်လိုက်တော့ပင်မင်းဆိုတဲ့ကနာဥပါဒဏ်ကြီးသူ့ရဲ့ဆွဲပွားတွေအကုန်မချုပ်ငင်းသေးဘူးလားအဲ့ဒါပင်မင်းတို့ကနိုင်တော့ပင်မင်းကစိတ်တို့ကိုလိုက်ပြေကြတာသိနိုင်လေရဲ့ဒါကြောင့်ကျွတ်တို့သင်မင်းမနေရရောက်တယ်ဆိုတာကကျွတ်တို့အတွက်ပါရောက်တာအားလုံးကဆိုတာမဟုတ်ဘူးဒီနေ့